ซาชิโตะระดนามนะตุมมะรุอะโลติมนะโนเลสสะโมเวหิโคปุโซภุมโนมะเนยอกะโดกรังไพโตกุตุกันเสดนาโดกรังอะเปยอะซาชิโตะวะเซนเรปองโดมะอะคาคะติงกันลวะงิงกะกงติไพเวตัตตาตีละตุฏฐะสากะปัญญาหิริออตัปปะติหุโต ตุดอกอกระตนาคณภาเนี่ยเพศสงฆ์ราวิเลยแม่ญานผู้ญาณในบัญชันตาดอดอมนักก็มาเป็นมาป้าชันตาลวยกูโตอาจารย์ปฏิปทาแพ้ก็ไหนเอาไหนลวยกระติไผ่เสอาลองตะดีทาวิปริกันปุกะ อหังบันเตอิมาอัตตะภาวะตุมมากันตุมมากันปริสัจจามิปริสัจจามิบันเตมนัสสะภะอหังอุนาติริอุนาติริทุกขะเวมะทุกขะเวมะลัมลอกัมโนลัมลอกัมโนเวโดติ อิมาอัตตะภาวังอีขันธาโกอัตตะโพโกตุมมากังอะสิงพระโดอะสังฆะโดอะปริสัจจามิปริสัจจามิสวนหลุบายสวนหลุบายงาติไม่แม้ด้วยเวคติอะเหลยะ สรามิวะปกโกตุมะโดอาการตองบาแฟไตรมามิติชิโดโทไพโดมะการลวดปัปปาสิกันอโจมหาตองบันวัชตองบันวัชกันโดบาอิ โกซองนะโกซองนะอิงซองนะอิงซองนะจองซองนะจองซองนะวาซองนะวาซองนะโมซองนะโมซองนะตอซองนะตองซองนะตองซองนะทาตนาโดซองนะญาณแห่ตวาทาตนาโดซองนะญาณแห่ตวา
ရှိရှိသမျှရှိရှိသမျှသိသိတ္တဝါသိသိတ္တဝါအလုံးတို့သည်အလုံးတို့သည်အသက်ထဆုံးဘေးရန်ခတ်သိမ့်ကံငင်းကြပါစေကောင်းကခတ်သိမ့်ဆိုရင်ခတ်သိမ့်ကံငင်းကြပါစေစိတ်ဆင်းရဲခဲတန်ငင်းကြပါစေကိုယ်စိတ်နှစ်ဖာကျမ်းမာချမ်းသာကြပါစေငါဤရှိရှိဘဝယခုဘဝပုပုသမြဒါနစသောကုသိုလ်တို့သည်ငါအလိုရှိရသောမဖို့နိဗ္ဗာန်ကိုရာခဲရောက်ခဲအကျိုးမှာလျှင်မှန်စွာကျေးဇူးပြုပါစေတည်းငါသည်ဘဝပေါင်းများစွာခန္ဓာပြက်ခွေဒီခေရလိပိဒီခေရလိပိယခုတည်းတနေ့မုတ်ချတေရမိအချိန်ပိုင်းသာလွန်တော့သည်ယခုဘဝမတည်ခင်အတေကမဥခင်ညာဥအောင်တရာကိုသာကိုယ်စားအာထုပ်ပါတော့မည်ဇီဝိတံသာဇမာနောပိသိက္ခာပဒံနာစာဇာမိအာငါသိဇီဝိတံရောဏံနှစ်ချက်ကိုအသက်ကိုသာဇမာနောပိသာဇမာနောပိစွန်ရငတ်တော်လေသေခာပဒံသီလသမာသီပညာဟုသေခာသုံးကအကျဉ်းလက်ကိုနာစာဇာမိမစွန့်တော့ပါအရှင်ဘုရားပရိကံပုပ္ပိနောက်မှာထိုင်လို့တရားမှတ်ဖို့ယောဂီအတွက်ထိုင်ပုံထိုင်နည်းကိုစာဖရာသင်္ကရာထားတဲ့နေ့တိုင်းထိုင်ပြီးဖို့တင်ပြန်ခွေဖို့ခါကိုဆန်းဖို့လိုင်ကိုတည်တည်ရှိထားဖို့ညနောက်မှာဝန်လေဝန်တိုင်းထိရေအကနှကောင်းဝနှကောင်းဖြာအဲထွက်လေထွက်တိုင်းထိရေအကအမတူစိတ်ကိုညော့တန်ပြီးကြီးထိတိုင်းအရင်သိပြီပေါ့ပဏိပဒကျင့်စဉ်ကိုတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဝါစာတမ္မာကမ္မတာတမ္မာအဇိဝသမ္မာဝါယာမသမ္မာတတိသမ္မာသမာဓိလို့မဂ္ဂင်၈ပါးမှာပညာမဂ္ဂင်ကိုအရင်စပြီးဟောထားပါတယ်ပညာမဂ္ဂင်ပြီးကသီလမဂ္ဂင်သီလမဂ္ဂင်ပြီးကသမာဓိမဂ္ဂင်ဒီပိုင်းဟောထားပါတယ်တို့တို့လုံးဝလုံးတဲ့အခါသီလမဂ္ဂင်ကအရင်စရတယ်သီလမဂ္ဂင်ဒီမှာသမာဓိဒီမှာပညာပဲအဆင့်ဆင့်တက်တယ်ဒီဒီတရားလုံးတွေလုံးဝကိုဇာကွန်လောရပါလေဆိုပြီးတရားမလုံးတွေလုံးဝကိုမလုံးတွေသူပဲလိမ္မာရဲ့ဖိတ်တော့မရောက်နိုင်ပါ
မလိမ္မာလို့ခေါ်တယ်စာဘရစာဘရဘရကြီးလူမိုက်တန်တူအောင်နေတယ်ငယ်လူမိုက်ဆိုဆိုတန်တရာခေဖရာကညတန်တရာခေနေဆိုဟာလူမိုက်တွေ့ပါလားယဉ်လူမိုက်ဆိုဆိုလေဇာပိုင်လူမိုက်မျိုးလေးလို့မြင်တယ်တရာကိုမကဘူးတရာကိုမလုတ်သေးပုပ်ပေါ်ဟာလူမိုက်ဖရာစကားတော်အတိုင်းပြုတ်ကေဒီကိုဘာလာနာတန်တာရောဘာလာနာလူမိုက်တို့အတွက်တန်တာရောတန်တရာဂိကီဒီကိုခေနေလူမိုက်တို့အတွက်တန်တရာဂိခေရေငယ်လူမင်းရဲ့ဆန့်ကျင်ဘက်ကလူမီမှာပညာရှိအတွက်တန်တရာတိုးရဲငရင်းရဲလို့အတိတ်ပဲဒီစကားထင်မှာမပရိုဘင်းနဲ့ပါပြီးသားပဲအဲကိုကိုတာလုံးဝကိုလုတ်တယ်ဆိုဆိုကိုတန်တရာအတွက်ကိုတိုးအောင်ငရင်းအောင်လုတ်တယ်လုတ်ပဲတန်တရာတိုးအောင်တန်တရာငရင်းအောင်တန္တရာဆိုအမလေးသိရတဲ့တရားခန္ဓာပိတ်တည်းသေးခန္ဓာပိတ်တည်းသေးအပိုင်းဖိတ်စွာနဲ့သိစွာနဲ့ဆက်ဆက်နေစွာဟုတ်တန္တရာလို့ခေါ်ညံတန္တရာဒီကိုတူလာအောင်ငလင်းလာအောင်လို့မဆောကထာမနေလန့်ခံပြီးတခါကျနေပါလေညဖိတ်ကိုဖိတ်စင်စီအဲ့တော့မဆောဘာကသူ့တပည့်တော်များကိုသင်ပြီးစွာရှိအခါလူတိမင်းငယ်ရေဖရာဂုတ်မထာမှာတရားလာလို့အထုတ်တယ်ဇာအလိုအတွက်လေးရေပင်လို့မင်းကကေအတ္တနာပရိညာထံခေါ်အာဟုသောဘဂဝတိဗြဟ္မစေယဝတ္တိရေပင်ဖေကပါလေအဒါနာပရိညာတပရိညာထာဆိုအဒါနာဆိုဇာနပုဂ္ဂတောအတွန့်လေအတွန့်အတွန့်ဆိုသခရိခေယအတွန့်သည်အတိတ်အတွန့်အတိတ်ကာလပိစ္ဆုပန်ကာလအနာဂတ်ကာလနောက်ကလာဆိုလေဇာလောက်ကပဲလာလို့မသိနိုင်သလိုနောက်လန္ဒရာကြီးလောဘဆိုအားလေဇာလောက်တိလောက်ကိုလေလို့မသိနိုင်။ဒီပိုင်းအဆုံးအပိုင်းခါမရှိလာခကေအဆုံးအပိုင်းခါမရှိပေလေသီခါဆိုပဲ။နောင်အနာဂတ်တို့လေအဆုံးကံမရှိပေလောဘဆိုကေ။ဒီလက်ရှိဘဝခန္ဓာမှာကိုဤခရီးကိုကိုတူအောင်ငိမ့်အောင်လောက်နေစွမ်းတခုလို့မရှိခါလို့အတိတ်ပြောတာပေါ့။ညောပိစ္ဆောပန်ခန္ဓာမှာဘုရားသာသနာနဲ့တွေ့လို့ဘုရားစကားကိုနားထောင်ပြီးကိုကိုကို close up နေဆိုပြီးအေတံတရာဝတ်ခါအတွန့်ခရိယာတော်လာ။နတ်ဆောင်ဘုရားသင်ပြီးစွာမှာအတ္တနာပရိညတ်ထာတန်တရာခရီးဘွားကိုပန်းခါစွာတိဖို့အတွက်ဘယ်လိုပို့ပန်းခါစွာတိဖို့ဆိုရင်တကားကိုမလုံးလို့ဒီမှာအမှတ်တမင်းနေတယ်တန်တရာခရီးကိုပန်းခါလို့မသိနိုင်ဘွားဇာလောက်ဖိဖို့ဖိတဲ့ဘွားမှာဇာလောက်တိဖို့တခုပဲနဲ့မသိနိုင်ဘုရားတရားကိုယူလို့နှလုံးသွင်းလို့ကြည့်ကြည်ဒီကိုဘွားကိုကိုပိုင်ခါလို့ပိုင်ခါလို့လာပါရဲ့ပရိညာဆိုတာသာနေပုဂ္ဂိုလ်ညာတပရိညာတိရဏပရိညာဘာဟာနပရိညာပฏิပတ်သမနာပရိညာလို့စာရိုက်ပါဆိုတော့တိရညာတပရိညာဆိုစွာကကောင်းလံခန္ဓာကိုသိပြီးကြည်ရန်ညာနောခန္ဓာကိုတိရဏပညာဖြင့်အပလိုက်ပြည့်စီကိုမလန်အောင်ကင်းနေစွာသည်ဒါသည်ဘုဒ္ဓကပညာထံဆိုစကားထင်မှာပါလာဆိုလိုစွာကရောင်းနံကိုသိပြီးစီ
မဆောဖာထံကတိအောင်သိယူဆိုသည်ကိုခန္ဓာကိုဤကိုကိုပိုင်းခရလုံနိုင်လို့သိကြတခုပိုင်းလေပိုင်းခရမှုစေတည်မလားတဲ့အဲရောင်းနိုင်လို့သိကြခန္ဓာကိုပိုင်းခရတိုင်းဤကားကောဤကားနာအဲရောင်းကိုတိရဏပရိညာလို့အပြိပြည့်စင်နဲ့ပြည့်နေပြီဆိုပြီးခေကုံဆဲလုံးကပြိတ္တံပြတိပြိတ္တံပြတိအောင်မေအာကလီလာကေမညံပေါ်လို့ပလိုက်လာပြီးဘာဟာဘာနာပရိညာလို့လေကိုခေါင်းနာပြိတ္တံစီတိကိုပေလာဆိုတာငါကတရားထုတ်တယ်ဆိုဆိုကိုဘောခရီးစဉ်ကိုကိုခရီးစွာကတူအောင်လို့ဆိုတာတူစွာကနေလို့ငိမ့်အောင်လို့ဆိုဘုရားဆုမမှာရောင်းဟာရှိသွားပြီ။ညကောတောတာပန်ဖိတ်ခါလေးတော်သွားပြီ။တကတာကတော်လာအနာကတော်လာ။ရဟန္တာဆုံးငိမ့်လာ။ညငိမ့်ရကျင့်ဆိုင်ကြလေဆိုပြီ။ဒေခန္ဓာကိုယ်မှာတတိရှိထား။ရောခန္ဓာကိုယ်မှာတတိထားလို့နာမ်ခန္ဓာကိုယ်မှာတတိထားပြီးနေစွာသည်။နဗာနာပရိညတ်အင်္ဂထိုင်ပြီးစိတ်ကိုသိမ့်ဖို့ခါဝင်လေထွက်လေဝင်တိုင်းထွက်တိုင်းထိနေနေရာကိုစိတ်ကိုညွှဲလို့နှာခေါင်းဝါစီတော့ညွှဲလို့တန်ထားလို့သိပြီနေဖို့ထိတိုင်းသိထိတိုင်းသိဒီနေ့ဆိုသုံးရမှာပါခါရဒီတစ်ခုဒီကိုလောလာပြီသတိမနေကုန်လားလာရဲလာရဲနေရဲထိုင်ရဲစရဲတောက်ပြာမှာသတိအတိုင်းဟိုသတိရှင်နဲ့ကေလိုကေလိုကေလိုနေငယ်ဒါထိတိုင်းသိစွာကိုနတ်လေလို့အခါညာကိုသတိခန္ဓာကိုမှာကအောင်လုံးနေစွာပဲအာလုံးကောက်ဖို့ကတိကတ်ဒီတိုင်းအခါကတည်းမှသတိလိုရေလို့ဖရစကားနဲ့ဆိုကေတတင်္စခွာဟံပိခဝေသဗ္ဗတိခန္တိဝဒမိဒါရောသတိကိုကြကေနေရာတိုင်းမှာလိုအပ်တယ်လို့ငါဟောပါလေဟုတ်ကဲ့အဲနေရာတိုင်းဆိုစွာကထိုင်နေခါလေးသတိလိုရေလိုက်တဲ့ခါလေးသတိလိုရေဆိုင်ခါလေးလာခါလေးသတိလိုရေလေးလျောင်းလေခါလေးသတိလိုရေရောကိုမုံကလေးချက်ရကိုမုံကလေးချက်မှာသတိပြတ်လို့မရပါဘူးငယ်အခုဝန်တိုင်းထိထွက်တိုင်းထိစွာကုနေစွာလေးလာနေစွာတရားကိုအလေးလာများလို့အရှင်အဟုန်ကောင်းလာကေခန္ဓာကိုယ်မှာသိစွာနဲ့ခန္ဓာကိုယ်မှာဖိတ်စွာနဲ့ရှင်းရှင်းသာသာတတိလောလာခါထိတိုင်းသိထိတိုင်းသိသိနေရန်သတိရှင်နဲ့ကလင်းနေကြပြလားစိတ်ငြိမ်လို့ကေးပါမြတ်လာကေကိုယ်စိတ်ဟာပြန်ကိုထွက်မထွက်ကိုသိလာပြန်ကိုမထွက်ပြန်ကိုမထွက်ဆိုတာပြန်အာယုံကိုမယူစက်ကအကုန်လက်ကလို့မဖဲ့နဲ့အခုထိတိုင်းသိဟာလေရင်အကုန်ကိုကြည့်နေစွာဟဲ့ထိတိုင်းသိထိတိုင်းသိသို့တော့ထင်းကွဲလို့မထောက်ကြီးစက်ကဟိုတွေးအေးတွေးရပိုင်တွေးလာစွာကိုပြန်ကိုထွက်တယ်လို့ခေါ်တယ်ရပိုင်မတွေးမိအောင်တအားကုန်ဒီတနေရာဒီမှာငြိနေအောင်ရပိုင်လုံးနေစွာကိုသမာတိကိုရအောင်အစိုက်ကြီးလို့ခေါ်ပါတယ်သမာတိရှိပြီးမှလေငြိနေမှလေပညာဟလာဖို့အလိုလိုမလာပါပညာကစိတ်တငြိတို့နေပြီဆိုကြည့်ရင်ပညာဟာနောက်ဆက်တွေ့သမာတိကကျေစုပြုခဲ့တဲ့နဲ့ပညာကပေါ်ပြီးလာအဆင်းဆက်သီလအစဉ်မှုစံကေမှုမြောက်ပြီသီလစံကေဆိုရင်ညာသ
သမာဓိကိုကျေစုပြုပါရဲ့လက်သမာဓိကိုငြိမ်လို့ထပ်ပိုင်မြှောက်လို့သမာဓိစင်ကြေလပ်ပြီဆိုပြီးပညာကိုစည်းစုပြုပါရဲ့ဘုရားသာသနာထုတ်မှာသီလသမာဓိပညာကန်းဆန်ဖို့အောက်ကောင်းဖို့အဓိကကြဆုံးအင်းလက်ရှိခန္ဓာမှာသံသရာဝါလို့ခေါ်ရဲ့နောက်ကပကခန္ဓာတည်တည်ရီလုံးမရအောင်သိခါရအခုခန္ဓာလေးတနည်းမဟုတ်ဆက်တရားဖို့ပဲနေဒီခန္ဓာမသိခဲကိုယ်နေကအိုဘေးနာဘေးဒီဘေးလွတ်အောင်ဒီခန္ဓာကိုယ်ကိုအရင်ပြုပြီးဆောင်ရွက်မှပဲလို့စိတ်ကိုယ်ပဲဆုံးဖြတ်ချက်ချလိုက်ကြည်အမတန်ကိုနိမ့်မှလမ်းကြပြပြရည်အဲငါဝန်တိုင်းသိစွာထွက်တိုင်းသိစွာကိုသိပြီနေဖို့တတိအရှင်အဟုန်ကောင်းလာကြည်ညာကပြောခါပဲကိုယ်ကိုမလင်ပါလေထီရုံတခုတည်းမဟုတ်အဲညာထီပြီးကပြောင်းနေဆိုစွာကိုမင်းစိတ်ပေါ်လာဖို့အဲထီနေဟာကိုပြောက်တယ်လို့မင်းစိတ်ပေါ်ကလက်ရှိခန္ဓာထီတိုင်းသိနေစွာညာကိုစာတန်နဲ့ပုကမူလကမ္မထံပဲညာမူလကမ္မထံဤဖိတ်ပုံမှုပြောင်းမှုကိုတဘောပေါ့လို့အားလာပြီဆိုရင်သူ့ကိုပဲသိပြီအဲဖိတ်ပုံပြီးပြည့်နေတယ်ဘုရားသတိထားလဲဆိုခါသတိထားလဲဒီခါဖိတ်ဆိုတော့သိတယ်ပြည့်ဆိုတော့မသိသတိသမာဓိအကုန်ညီနဲ့စူးစူးဆိုင်ဆိုင်ဖေးလိုက်လာတဲ့ခါပြည့်ဆိုလို့သိလာရင်ဖိတ်တည်းဟာပဲပြည့်လို့ဆိုပါထိုက်တဲ့နေရာမှာပဲပြောက်လို့ဆိုပဲအဲဒီပိုင်းအနေထောက်ကိုမင်တက်လပ်ပြီးဆိုပြီးခန္ဓာဤသဘောရှိကိုကိုယ်ခန္ဓာသဘောရှိကိုသိလိုက်ညခါယံထိတိုင်းသိနေလေဆိုရင်အသိတသိခေကထိတဲ့ပြောက်လိုက်ကိုယ်ကနောက်ကသိနေဒီပိုင်းသိနေကခန္ဓာကိုယ်မှာနောက်အမျိုးမျိုးသောအစိတ်ပိုင်းကအမျိုးမျိုးပေါ်လာဖို့ရေအဟောကရောက်ပိုင်းလောက်ပိုင်းဟောကအောင်းဟောပိုင်းနာပိုင်းအဲတင်းရေပိုင်းရောရေပိုင်းခန္ဓာကိုယ်မှာပုံစံအမျိုးမျိုးပေါ်လာဖို့ကိုကဟာဖို့မလို့ကိုကဒီဖိမှုပြဲမှုကိုသာကလစ်နေကိုပြမပြမကိုကလင်းနေကြရင်ညာအောက်မှာနောက်ဟာတိဟာအလိုလိုဝင်လာတယ်သူဆိုလိုစကားကပြမပြမကိုကလင်းနေကြအရှင်ကုန်ကောင်းလာကနောက်ခန္ဓာတခုအစိတ်ဖိတ်ဆော်နဲ့အရှင်ကောင်းရဲ့လိုသတိကောင်းလိုကဟိတ်ဆော်လာကြည့်ညက်ဖက်နေအောင်ဖိတ်လာရင်ပြဲလာရင်ညာလာလို့ကြည့်ဖိဆွာကိုလေးသိရယ်ပြဲဆွာကိုလေးနတ်လေလို့လားအဲဘိုင်ဖိမှုပြဲမှုကိုခန္ဓာအစိတ်ပိုင်းတိုင်းမှာလိမ့်လို့ကြည့်ရင်ခါဖိပြက်ပါဖိပြက်ပါလို့ရစိတ်နဲ့မကြည့်ရပါသူပိုလာဆွာကိုညာရှင်နဲ့စိတ်နဲ့လောက်ကညာနဲ့ကြည့်ရင်ခါရပိုလာဆွာမရှိရညာထဲမှာမရှိရခြင်းပဲဘို့ပြက်လိုက်ရလေပြက်လာဆိုကြည့်မယ်ဖွေ။ညပုံပြီးပြက်လာရင်ပုံပြီးပြက်လာ။တခါတလေအဲထုံရေကျန်ရေကြိတ်တွေခေခေဆိုရေဟာဒီကိုကြည့်ခါကို့အနေနဲ့မပြည့်စိပိုင်မယ်နဲ့ကောင်းကောင်းထုံအကြည့်ကထုံစားလေးကိုလည်းမပြောက်သင့်ကကြိတ်စိခေဟာလေးကိုလည်းမပြောက်သင့်ကကောင်းတော့ခွမနာကိုလို့ညမစက်ကဖရိုပရိစီပြိပိပိတတ်တယ်။အဲအမသမာဓိအာနိနေလို့အနုစိတ်ရှင်မမလဲဆိုပါလားသမာဓိအကောင်းကြီးရဲ့အနုစိတ်ရှင်မလဲဖို့ဖိတ်တိုင်းပြည့်နေဆိုတော့ဆိုလိုရဲ့စကားတိတ်ပြကကိုလိုက်ကြည့်ကလေးအဖိတ်ပြက်ကိုမမလဲကြီး
သမာဓိအောင်မကောင်းသိလို့နားလေပါသမာဓိအောင်ကောင်းမှအပြည့်ကိုမဲ့ရင်ညာဟာလာတွေ့သမာဓိအောင်မကောင်းကေအပြည့်ကိုမဲ့ရင်ညာဟာလာပြီးမတွင်းနိုင်အဲသဒ္ဒါနဲ့မတွင်းနိုင်ရလေသမာဓိအောင်ကောင်းလာခါတွေ့ရေကောင်မဆောဘောကသမာဓိဘိက္ခဝေပါဝေထသမာဓိကိုပွားကသမာဟိတောယထာဘုဒ္ဓံပဇာနာတိအဲစိတ်ငြိမ်မှအမှန်တိုင်းသိတတ်တယ်ဆိုဉာဏ်ရှိပေါ်လာတယ်ယင်းအနေထသောအောက်အောင်ကိုကကိုးစားလိုက်ကေလုံးဝခွင့်ရရင်ယောက်ခရီးလာနေသူအလုံးလုံးနေသူတော့ခေါ်ပါလေဇာရှင်လုံးလုံးဇာနေရာမှာလုံးလုံးကို့အတွက်အဲစိတ်ဤတိတ်စိတ်တည်နေတာဆိုစွာသိဖို့သိလွှတ်ရည်ဆိုလိုဟာအပြိပြက်ကိုမလင်ကြီးစိတ်ဟာတိတ်စိတ်နေရင်ဇာမတိတ်စိတ်တလေဆိုပြီးမမလင်တတ်တယ်အဝိဇ္ဇာအပြိပြက်ကိုမမလင်တတ်တယ်အဝိဇ္ဇာကနေလို့တိတ်စိတ်နေရင်ဒီအဝိဇ္ဇာကမလန်တလားဆိုဝိဇ္ဇာဖြစ်ကေအဝိဇ္ဇာနဲ့တွေးပြနေတဲ့တဏ္ဏကိုလေးမလန်တလားဉာဏ်ရှိလူမှာယေတဏ္ဏကိုမလန်တလားကေအဝိဇ္ဇာနဲ့တဏ္ဏနှစ်ပေါ်ကောင်းတန်တရာကြီးဖိတ်တုံဖိတ်ပြဲတုံဖိတ်တုံပြဲတုံလို့ခေါ်တယ်ဧတန်တရာကြီးလေးနေမနာကိုလို့ကိုယ်တိုင်ကြဲလို့မယ်လို့ဆုံးဖိုက်ချက်ကြတယ်ညာဒီဝင်လေကိုယ်တိုင်မလဲကိုယ်တိုင်ပိဆက်ခတ်တူးရလို့လေခွာဆွာပါရဲ့ညာနေသာသောရအောင်အဖိပြက်ပါဖိပြက်ပါဖိပြက်ပါလို့စိတ်ကဆိုလို့မလဲရပါအဲစိတ်ဘက်ကိုတကရင်တခါသိထားကေသူဖိတ်ပေါ်တိုင်းပြက်တယ်လို့မယ်ခါပဲဖိတ်ဖိုက်ကြခဲ့ခါပဲဖိတ်ဖိုက်နာခဲ့ခါပဲဖိတ်ဖိုက်စားတော့တယ်ခါပဲဖိတ်ဖိုက်အခုမယ်နေစွာပါထိနေစွာတည်းရက်ကစားခါပဲဖိတ်ဖိုက်ရလေတွေးခဲ့ခါပဲဖိတ်ဖိုက်ညာတိကိုသူကအနုစိတ်ရှင်အနုစိတ်ရှင်လိမ့်လို့ကြည့်ဖို့တက်ခါညာဒါလေးဆိုခဲ့ဉာဏ်ဝင်လာလို့ပါ။ရဲ့ဉာဏ်ဝင်ကအသီးအသီးဒါခပေါ်လာပေါ်လာစိတ်ဆုပ်အာရုံစိတ်လေးဆိုနဲ့သူ့ရဲ့ဖိတ်ပြက်ကိုနားလည်လို့ဟာ။ကိုကဖိတ်ပြက်ပါဖိတ်ပြက်ပါလို့အထူးပရိုဇာဆိုစားလည်းမလို့လားအရှင်အဟုန်ကောင်းတယ်။ရဲ့ကိုအကလေးခံဖိတ်တဲ့ပုဂ္ဂိုလ်တိတိအဟာတိတိခန္ဓာတိဟာဖိပိပြက်တဲ့သဘောအမေသာရှိနေလို့နောက်လည်းပါဟာ။ညာကိုသိနေစွာကိုပဲနည်းဖိပြက်ချုပ်ကေလို့ခေါ်တယ်။ညာဖိပြက်ချုပ်စွာသည်ချုပ်နေရဲ့နဲ့ဂါထေမှာတဏှာတို့မာနတို့ဒိဋ္ဌိတို့ဖိတ်ခွဲ့မရတဲ့အတွက်ကြောင့်တန္တရာကြီးကိုဖိစေတတ်တယ်ဆက်ပြီးတဲ့တဏ္ဏမာနဒိဋ္ဌိတို့ဖိတ်ပေါ်ခမှာငိမ့်လို့ငိမ့်လို့လောက်စွာကိုပဲနေတန်စရာတုံးနေကိဖာမြောကေဝိပဿနာဉာဏ်ကရကိုလောမယ်ဖို့အဲတဏ္ဏဖိတ်ခွဲမှာမာနဖိတ်ခွဲမှာဒိဋ္ဌိဖိတ်ခွဲမှာဆိုစွာကိုမြင်ဖို့ယင်းသဘောကိုမြင်ကေတဏ္ဏမာနတိတ်တိဖိတ်ခွဲ့မရစွာသည်និရောဓပဲအဲနောက်ကသိကြဉာဏ်သည်မေကပဲအဲကိုဝိပဿနာဉာဏ်ရှင်တဲ့ကိကဝိပဿနာဉာဏ်လေးနိဗ္ဗာန်လို့ခေါ်တဲ့ငြိမ်းမှုကိုအာရုံပြုနေသိနေဝိပဿနာဉာဏ်ရှုတိုင်းမှာရဲ့ငြိမ်းမှုရှိပါနေဆိုလိုစွာပူလောင်မှုတဏမာနတိတိကိုသတ်နေတဲ့နဲ့ရပူလောင်မှုတဏမာနတိတိပြီးဖိတ်ခွမရစွာပဲသူကိုလာခေါ်လေဆိုပဲနိရောဓသို့ဆိတ်နေလေ
ယောဂဝိပဿနာညာကိုနိဗ္ဗာန်ကိုအာရုံပြုလို့မဟုတ်ပါဘူးဆိုဟုတ်တယ်မဟုတ်နိုင်ဒါပြလို့ဆိုကသူကမမလေးသိလို့ဝိပဿနာညာကမမလေးဆိုလို့မှာကဝိပဿနာဖိပြက်နဲ့ခိုက်မှာကသူညာတဏမာနတိတိဟာငိမ့်လို့ငိမ့်လို့လာလေမမလေးမဲညာကြခါမမလေးလိုက်ညမဲညာကြခါမင်းမလေးလာတော့နဲ့ဝိပဿနာညာခံလို့မဲညာကိုကျေစုပြုခဲ့ညမဲညာကဖျက်ချတယ်တဏမာနတိတိကိုဖျက်ချတယ်အဲညပိုင်းဖျက်ချဆိုတော့သမုတ်ဆက်တာပါလို့ကိုဆိုပဲညဖျက်ချခဲ့နောက်ခန္ဓာနဲ့စိုက်ဖို့မရနေသူစိုက်ဖို့မရခါယမဲညာကိုသောတာပတိမဲညာမေဖိဖက်သကတာကာမိမဲညာမေဖိဖက်အနာဂါမိမဲညာမေဖိဖက်အခတမဲညာမေဖိဖက်ကိလေသာငြိမ့်စွာကိုမလေးမလဲရဲ့အနေဖက်ငြိမ့်လာရဲ့အတွက်နဲ့မလေးလာအတွက်နဲ့သူကိုမဲညာလေးပါးသည်နိဗ္ဗာန်ကိုမလဲလို့ခေါ်လိုက်ဆိုပါရဲ့ဒေသနှုတ်တန်ကိကေဝိပဿနာဉာဏ်သည်မဲ့ဉာဏ်ကိုကျေစုပြုလို့မဲ့ဉာဏ်သည်နိဗ္ဗာန်မြင်လေဆိုခက်တော့ဝိပဿနာအထုတ်သူသည်နိဗ္ဗာန်ကအောင်လုံးနေသူလို့ပြောလို့ရတယ်။ညာတော့တရားအထုတ်ခေနိဗ္ဗာန်ရောက်ဖို့ခက်ခဲပါရဲ့။ကိုကိုကိုဆုံးမတတ်ပြီးကေကိုမူကနှုတ်မူကရင်အရင်ကျမှုကိုပြက်ပြတ်စေတတ်တဲ့တဏှာတို့မာနတို့ဒိဋ္ဌိတို့ဒေသတိကမြတ်စွာကနေနေစွာကငြိမ့်အောင်ဝိပဿနာဉာဏ်ကိုအရင်အားထုတ်ရပါတယ်။ယဟန်လေးတစ်ခါမဟုတ်အဲရောက်နိုင်ပဲ။ဘုရားထီတိုင်းသိထီတိုင်းသိထီတိုင်းသိနေစွာကိုထိနေရဲ့တပွန်နခုကရောက်တရာလီကရောက်တရာနောက်ကအထိခံဖိတ်တဲ့နှခုံးဝါစေကရောက်တရာလီရောက်ကိုစာနဲ့ပြုတ်ကဝါယုရောအထိခံဖိတ်တဲ့နှခုံးဝါစေကိုစာနဲ့ပြုတ်ကကာယပသာတာရောကိုရောက်ရလေအဲသူနှခုကပဋိတွေ့နေသိတွေ့နေမှာရောလို့ကြောက်ခေါ်လေဆိုလေစိတ်ဟာမရှိကြအသိစိတ်သာမရှိကြထိုလီကလေငါတိအဲနှခုံးဝါကိုထိနေလို့မသိနှခုံးဝါကလေလီရေငါကိုအဆဲမပြတ်တူနေတွန်းနေအမြတ်ပေါ်နေဆိုရုခထိနေလေလို့နှခုံးဝါစီကလည်းမသိထိတတ်တဲ့လီကလည်းမသိရပိုင်မသိတတ်တဲ့သဘောရှိစေဆိုကိုစာနဲ့ပြုတ်အနာဂမနာအာရုံကိုမယူတတ်ပါလားအာရုံမယူတတ်ဆိုတာမသိတတ်ပဲရပိုင်အာရုံကိုမယူတတ်တဲ့သဘောရှိဟာရုပ်ပဲလားရူပံအနာဂမနာနိုင်ဆိုဘာတမတဲ့ညမဟုတ်တယ်ရောက်ဆိုဆိုအာရုံကိုမြင်တယ်။ဒီကထိချွာကိုအသူသိနေဆိုရင်နောက်ကစိတ်ဟာသိနေ။အဲရံကသိခဲ့ဟာကိုဝိညာဏစိတ်ကိုသိနေသူ။ဒီကထိနေဆိုမှာသိနေရေဆိုခါနာလေသိရောနဲ့နာပဲ။ထိနေဆိုကရုပ်တကသိနေဆိုကနုနန္တဟန်ဆက်နေနေထိဆွာနဲ့သိရထိဆွာနဲ့သိရထိဆွာနဲ့သိရဟန်ချက်ညီယဟာကိုရောင်းနံတော့တေးသေးကိုယ်ကိုယ်တော့လီပြီးစစ်နေတယ်နောက်မလန်မှုစီတီကောင်းမှုစီတီနာမှုစီတီစာတာမှုစီတီလောက်ကံမှုစီတီကံစီမှုစီတီမှာဒီအသိဟာသူ့ကိုကျေစုပူလာအခုကပဲရောင်းနံလို့သိပြီးရောင်းနံကိုဖိတ်ပစ်စီမှန်ကြီးမှန်မှုကောင်းမှုနာမှုဆောင်မှုမှာဒေညာကိုလွှဲလိုက်ကေဆိုလိုမှာကပိုတိုင်းသိလိုက်ကေရောင်းနံဖိတ်ပြဲဆိုတာသိလာရတယ်။ဒါကရောင်းနံကိုဇာနဲ့ပိုင်းခွာထားလို့ဆိုညာနဲ့ရောင်းနံဖိတ်ပြဲပဲ
ต้องไหนเป๊ะๆๆให้กูมาตัวแต่นามานะกูเลยให้กูมาตัวอ๋องเป็นข้าทาตุยังยังเช่นเนี่ยมาใกล้เสียตัวเอเยนโซโลวันนี้รู้เลยยังยังเนี่ยยังกูเว้ยตราทุกข์เกตราทุกข์เกโรโรสิกเกมาตราโลกเกแต่นาโรมานาโรเดทที่โรวันค่อยมาละบ่แต่นามานะเดทที่วันละเกที่กันยังเปล่าหรอกยังยังเช่นเนี่ยกาโลกาโลกาโลท่าเกตัวเนี่ยบอกว่าสักลงเรากลงไปเด็ดนะมาหน้าได้ที่กูตอนนี้สบายละตอนที่เราเข้ากงตีตอนนี้สบายยังนั่งลิ้นสบายบอกว่าตัวละเดี๋ยวนี้ท่ากูพระตาสนาเนี่ยคงรู้คงยัดกล้าสบายกูก็เลยซีบีเจวันนั้นวันที่เช่นเนี่ยงาดอกเอโอเบน่าเบติเบกาลว่าลงนี้ก็บีลูกกูลงงานสิกูกูก็ไม่รู้ได้พูดลูกไอ้ยังก็การกูซีจิงสิกาเกิดต้องไม่รู้สวาบียังกูทีเดียบ้าบ้าโปรเกดูข้าพิกลงกูต้องไม่รู้ตัวลูกดูข้าพิณิสวาบีต้องไม่ติดใจไม่รู้สวาบีดูข้ามาลวดกลงกูมันไม่รู้เนื้อจะมีสิแต่พูดสิกูว่าจ้าองเซนจากเกสุนไพเซจ้าองเกรย์ยังคำไม่รู้เลยแต่ก็คงไม่รู้ตัวลูกภาษาก็พูดไม่รู้ตัวหาทุนได้เลยแต่ก็คงไม่รู้บีแต่ก็คงขาดแต่พูดจะบีไม่รู้บีสักเกขันท่าก็มาโกเจนที่หาลุงล้อลิมิยาติครับเลยผมไม่รู้ตุ้มยาเลยหัวเลยผมไม่รู้ขันท่ามาโกเจนที่หาโกเจนสวากะขันท่าก็มุ่งอะไรดูใจที่ลุงล้อเลยมโนดูใจใส่วสีดูใจที่ลุงล้อเลยยาก็ออโต้เพลย์ลูกคนแต่ก็เสียกิ้งบีสก็ตัวออโต้เพลย์ละสาธารณประโยชน์แม้แก่งอบาก็แม้แก่เชฟปะนักสมบัติทับไปละจะไปรู้สึกมันนู่นเรื่องสิ่งนี้ถ้าเราคุมมันนู่นได้แต่ถ้าคุมมันนู่นเรื่องสุรากับเองตัวกูจะต้องสิทธิ์ค่ะใครไม่บีลาสไปยาคนนี้ยโตแล้วก็ตัวดับบานโนนามันนี้ยโตตามบอดีพระยานโนยามาตัวข้าองค์กับกูจะยันวิญญาณเสียพิเศษใส่คนมาเรื่องจีบากันที่กากะตติสมาธิกองพลโลวาเรตติสมาธิกองเกตุหาตุเมโลตุหาตุสุภาเชชันโดลาสวาเวตุมยาสุภาเชปิสวากามะมันเนบาพระก็เปโลเลพระก็ดออำเนดัจเจตวนะโคลูอิลูกะอะเบเตเกโตเบวาเกโตสุสาอะเคเนโกเกโลสุภาสวาบาหอกเสมาเลหอบโกโกกะสุภาเชชาบโกกะตะกะกอมันนุมซิมซิเป็นสุภาษิตจานึงแก่ฉันไปพบยันเอาวิญญาณเสียใส่ปีกโกโก้ตันตระกรีต้นนายเอาครูจานึงบาดเจ็บใส่เมื่อวันจีบากี
Kandama tadinya seilo ko kela swati. Ko sai jalao ngrenge, jalao mnenge sosa koha ko api tolo ai. Tadine kong lo nyan sile mnenge, yang ko anudama jentong. Anudama sosa ga, แม่ญาณก็ตัวจันทุแม่ญาณก็ธรรมโลกก็เลยแม่ญาณก็ตัวจันทร์สาวก็อนุธรรมจันทุโกอนุธรรมจันทุโกไล่นี่เลยสุสาวก็อปรมหะปุตตโพชินะติโลอะเนี่ยจันทุเนี่ยอนุเลยสินสิโลพระตถาตังกะรัตนะ 동ว่าผู้โจผู้โกโกเตเออนุธรรมจันทุเพอุมุนามุติมุงกะล้วปาโลอิโลสึกก็สุมแผ่ผู้อไตถันลบผู้อนุแลอุสีปิไล่กะอิมมายะธัมมะนุธัมมะปฏิปัตติยะปฏิปัตติยะบุทธังปุเสมิอิมมายะ ธัมมะนุธัมมะปฏิปัตติยะธัมมังปุเสมิอิมมายะธัมมะนุธัมมะปฏิปัตติยะสังฆังปุเสมิอัตตาอิมมายะปฏิปัตติยะชาติ Sara, jadi, maranama, primo seitami, tak.